မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ချစ်တော်ဓမ္မမိတ်ဆွေတွေအားလုံးကျမ်းမာချမ်းသာကြပါစေအဲကျွန်တော်ရဲ့ချစ်တော်ဓမ္မမိတ်ဆွေတွေအတွက်ကိုဒီနေ့တော့ကျွန်တော်စူတောင်းမြတ်တာစကားလေးအထွေထူးမပြောခင်မှာပေါ့နော်ပြောရွှင်စရာအစီအစဉ်လေးတစ်ခုပြောပြခြင်းလဲခင်ဗျာအဲကျွန်တော်ရဲ့ချစ်တော်ဓမ္မမိတ်ဆွေတွေကျွန်တော်အတွက်လည်းပေါ့နော်ပြောရွှင်စေခြင်းလဲကြည်နူးစေခြင်းလဲအေဂျင့်စေခြင်းလဲပေါ့အဲဥစွာပထမတော့အားလုံးကိုတောင်းပန်ပါတယ်အဲဗာလဲဆိုတဲ့အခါကျတော့ဟိုကျွန်တော်အတွက်ကျွန်တော်ကဘာဘလောက်ပဲပျော်ရွှင်စေချင်ပါစေဘလောက်ပဲကြည်နူးစေချင်ပါစေဟိုကျွန်တော်အတွက်နဲ့ပူလောင်နေရတဲ့သူတွေစိတ်တော့ကဖြစ်နေရတဲ့သူတွေမျောလင်းဆောက်စားနေရတဲ့သူတွေလည်းရှိတယ်သူတို့တွေကိုလည်းကျွန်တော်တောက်ပန်ပါတယ်အနုအညွန့်ကိုဟိုစိတ်ထဲမှာစိတ်မကောင်းပါဘူးပေါ့နော်ဘာလို့လဲဆိုသူတို့လည်းကျွန်တော်ကိုမျောလင်းနေရဆောက်စားနေရပေါ့တချို့ဆို comment လေးတွေအဲ Viber မှာရေးရလေးလည်းတွေ့ပါတယ်ဆရာကိုဆောက်ရတာဆရာကိုလက်ဖွာပုံပို့ထားတာကျွန်တော်တို့ Viber တရေဖြစ်တော်မယ်ဆိုတဲ့ကြီးစရာကောင်းတဲ့ comment လေးတွေပေါ့လက်ပင်ညောင်ရိုးဖြစ်နေပြီလို့တက်ကလအုပ်ဖြစ်တော့မယ်လို့ဆိုတာလေဟိုကျွန်တော်တွေ့ပါတယ်ကျွန်တော်တကယ်စိတ်မကောင်းပါဘူးခင်ဗျာเนาะကျွန်တော်အခုအပြုံးလေးနဲ့ပြောလိမ့်မယ်မှာတကယ်ကျင်းနေမှမကောင်းပါဘူးဟိုကျွန်တော်လည်းအများကြီးလုပ်ပေးချင်တာပေါ့เนาะဒါပေမဲ့ကျွန်တော်လည်းကျွန်တော်နိုင်တဲ့ဟာလေးနဲ့ကျွန်တော်လုပ်ရတာပေါ့ကျွန်တော်ရဲ့ဘာသာရေးအားထုတ်ခြင်းဆိုတာရှိသေးတယ်ခုနကသားသမီးကိုကဲတဲ့နေရာမှာအောင်မြင်တဲ့သူတွေအောင်မြင်ဖို့အတွက်ကျွန်တော်မှလည်းစွမ်းဆောင်ရတဲ့စရဏအချိန်ဆိုတာရှိသေးရပေါ့เนาะအဲ့ခါကျတော့ဒီအချိန်တွင်းမှာကျွန်တော်ကစူးစမ်းပြီးလုပ်ရတာဆိုတော့တစ်ခါခါကျတော့လည်းကျွန်တော်မပြီးဘူးပေါ့เนาะအဲ့မပြီးတဲ့အပေါ်မှာကျွန်တော်တော်တော်လေးလည်းစိတ်မကောင်းဖြစ်ပါတယ်ခင်ဗျအဲ့တော့ကျွန်တော်အများကြီးစူးစမ်းပါမယ်ကျွန်တော်အချိန်လေးပို့ထပ်ပြီးတော့လောက်အောင်လုပ်ပါမယ်အဲ့တော့ Okay ကျွန်တော်တို့လူရင်းတူရှင်တွေပြောအောင်အဓိကကျွန်တော်ပြောချင်တာကတော့ကျွန်တော်ရဲ့ချစ်တော်ဓမ္မမိတ်ဆွေတွေကိုကျွန်တော်ပျော်ပွဲရှင်ပွဲလေးတစ်ခုလုပ်ပေးခြင်းနဲ့အဲဟောပေါ့နော်စုပေးပွဲလေးပျော်ပွဲရှင်ပွဲလေးတစ်ခုကျွန်တော်တို့လုပ်ကြမယ်ခင်ဗျာနော်ပျော်ပျော်ပါပါပေါ့ကျွန်တော်ကြောင့်စိတ်ညစ်နေတဲ့သူတွေလည်းစိတ်ချမ်းသာရအောင်ကျွန်တော်ကြောင့်ကြောပျော်ရွှင်ကြည်နူးနေတဲ့သူတွေလည်းပို့ပြီးပျော်ရွှင်ကြည်နူးရအောင်ကျွန်တော်တို့ပျော်ပွဲရှင်ပွဲလေးတစ်ခုလုပ်မယ်ခင်ဗျာနော်အဲအဲ့ပျော်ပွဲရှင်ပွဲလေးမလုပ်ခင်မှာကျွန်တော်ရဲ့ချစ်တော်ဓမ္မမိတ်ဆွေတွေကိုကျွန်တော်မေတ္တာစကားလေးတစ်ခုပေါ့နော်အားလေးတော့ပြောချင်ပါတယ်အဲ့ဒါဘာလဲဆိုတဲ့အခါကျတော့ကျွန်တော်တို့လူရင်လို့ဖြစ်လာပြီဆိုလို့ရှင်ပေါ့နော်စိတ်တကူကြီးမအောင်ကြင်ကြံမှုလို့ရခင်ဗျအဲကိုပေါ့နော်ကိုရဲ့စိတ်ကိုတကူကြီးမအောင်ကြင်ကြံရမယ်ကိုရဲ့စိတ်တကူကြီးမဖို့အတွက်ကိုအဓိကဘာလို့အပ်လဲဆိုတော့ကိုရဲ့ကိုဆောင်နဲ့ပေါ့နော်ကိုရဲ့ကိုဆောင်နဲ့ဖုံးကန်တက်ဖို့လို့ရခင်ဗျအဲကိုရဲ့ကိုဆောင်နဲ့ဖုံးကန်တက်မှကိုရဲ့စိတ်တကူကြီးမမယ်ကိုရဲ့စိတ်တကူကြီးမမှကိုကြံဆောင်သမျှအောင်မြင်မယ်ကိုလုံးသမျှအဆင်ပြေမယ်အဲ့တော့လူတစ်ယောက်မှာအဓိက main အရေးကြီးဆုံးကတော့စိတ်တကူကြီးမရမယ်အဲ့လိုစိတ်တကူကြီးမဖို့အတွက်ကိုရဲ့ခန္ဓာကိုစောင့်ရှောက်တယ်ကိုဆောင်နဲ့ဖုံးတကူကြည့်ဖို့လိုတယ်။ကိုဆောင်နဲ့ဖုံးတကူကြည့်ဖို့အတွက်ကိုအဓိကလိုက်လို့ရမှချက်က၄ချက်ပေါ့နော်။နံပါတ်၁ကတော့တရဏဂုံကိုတက်စိနေစဉ်တည်ရတယ်မိမိတက်စိပေါ့နော်။အဲနံပါတ်၂ကကြတော့မြတ်စွာဘုရားရှင်ပေါ့နော်။ဩဒိတမီတဲ့မြတ်စွာဘုရားရှင်ရဲ့ရုပ်ပွားတော်တွေကိုပေါ့နော်။မိမိကိုယ်တိုင်တေချာမျက်လုံးနဲ့မှဖူးတွေ့ပြီးတဲ့အခါကျတော့ရုပ်ပွားတော်နဲ့မိမိရဲ့နှစ်ဖူးလေးနဲ့ထိပြီးတဲ့အခါကျတော့အဲตัวพญาရဲ့ยุบွားတော့เนี่ยมีมีเนี่ย2ฟูเนี่ยโอทีมั้ยที่ပြီးတဲ့အခါကြာလို့ရှင်ဂုံတော်9ပါး6ခါယူပေးရမယ်ဂုံတော်9ပါးရဲ့တက်ဘုရားရဲ့ဂုံတော်9ပါးကိုဘုရားရဲ့ဩဒိတမြည်တဲ့ยุบွားတော့เนี่ย2ฟูเนี่ยที่ပြီးยุบတဲ့အတွက်ကြောင့်မို့ဒါကိုယ့်ရဲ့ကိုယ်ဆောင်နှက်ကဖုံးကန်တက်တယ်အဲနံပါတ်3အချက်ကတော့ဒေဝပီယာနှက်ချက်ကထားဆိုတာရှိတယ်အဲ့ဒါကကြတော့ကိုယ့်ရဲ့မွေးတက်ခရစ်အရှိအတွက်တိုင်းယူရတယ်ပြောချင်တဲ့အဓိပ္ပာယ်ကကိုကဥပမာဆိုကြပါကျွန်တော်ဟာနေပဲပြောမယ်နော်ကျွန်တော်ဆိုရင်20ရက်6လ1980အဲဒါဆိုလို့ရှိရင်20ရက်ဆိုလို့ရှိရင်အဲ20ရက်ဝေတက်ဂရိတ်ဆိုရင်ကျွန်တော်အခောက်ရေဒေဝပီယာအချိန်20ယူမယ်ကိုကဥပမာ12ရက်ဆိုရင်12ချိန်ယူမယ်6ရက်ဆိုရင်6ချိန်ယူမယ်ပေါ့နော်ကိုရဲ့သက်စေဒေဝပီယာနှစ်ချက်ကထားကိုပူဇော်ရတယ်အဲနံပါတ်4တခုအနေနဲ့ကတော့ခန္ဓာကိုယ်တကူရဲ့အတန်ရှင်းမှုကိုတရက်ကိုတစ်ချိန်ပုံမှန်လုပ်ရတယ်ခန္ဓာကိုယ်တကူရဲ့တန်ရှင်းမှုလုပ်တဲ့အခါမှာကိုယ့်ရဲ့ခန္ဓာကိုယ်ယူမွေးဖြန်းတာတွေဒါချမ်းချွေးနေနေပါလေမနှံ့အောင်နေလုပ်တာတွေပေါ့နော်အဲ့လိုလုပ်တဲ့အချိန်ကြလို့ရှိရင်အဲယူရတဲ့ကာထာရှိတယ်အဲ့ဒါပါလဲဆိုတော့ဝိဇ္ဇာချစ်ကာထာကျွန်တော်ရဲ့ချစ်တော်ဓမ္မတာဝါကာတွေသိမှာပါအဲ့ကာထာလေးတွေလည်းရှိပါတယ်ကျွန်တော်အမြဲတမ်းပြီးနေကြပါနော်အဲတကယ်လို့အဲ့ကာထာလေးတွေလို့ရှိတယ်ဆိုရင်လည်းကျွန်တော်ရဲ့ Viber မှာလာယူလို့ရပါတယ်အဲ့အဲ့ဒါမှကျွန်တော်တချို့ပြောမှာတချို့ကျွန်တော်ကိုပြောကြတယ်ပေါ့နော် Viber လာခိုင်းတယ် Viber လာခိုင်းတယ်အဲလာတာအဆင်မပြေဘူးပေါ့လာတော့လည်းမရဘူးပေါ့တာကြီးဆောင်ရတယ်ပေါ့နော်နည်းနည်းတော့ဆွေရှိတီခံပါနော်ကျွန်တော်ပြောပြောနေလို့ပဲကျွန်တော်လည်းလက်တီအများကြီးပါတယ်သူမဟုတ်ဘူးလက်တီနဲ့ဖက်နဲ့ကျွန်တော်ခင်ဗျားလည်းအလုပ်လုပ်ရတာပေါ့နော်အဲ့တော့တီခံပါကျွန်တော်အားလုံးတော့ကျွန်တော်တန်တန်များများပြန်ပါမယ်အဓိကကာထာတွေကိုကျွန်တော် Viber မှာလာယူခိုင်းတာလူကြီးမင်းတို့ရှာကျွန်တော်ပတ်စံတောင်းချင်လို့မဟုတ်ပါဘူးနော်ပြီးတော့လူကြီးမင်းတို့ရှာကျွန်တော်မျောလင်းဆောင်စားနေတဲ့ feeling ကိုလိုချင်လို့လည်းမဟုတ်ပါဘူးဟိုကျွန်တော်ကဒီ YouTube ပေါ်မှာတင်လိုက်ဖို့ကြော်တယ်တချို့ကာထာတွေကြတော့လည်းစိုက်မဆက်တာတွေရှိတယ်ခင်ဗျားအဲ့ဒါ
site မဆန့်တာတွေရှိရပေါ့เนาะပြောချင်တဲ့အဓိပ္ပာယ်ကတချို့ site တွေရ YouTube site နဲ့မတော်တဲ့ခါကျတော့လောက်တာတော်တော်ခက်တယ်အဲ့ဒါလေးတွေရှိတယ်အဲ့ဒါကြောင့်မို့လာယူပါเนาะအဲ့တော့ကိုယ့်ရဲ့စိတ်တကူကြီးဖို့အတွက်ကိုယ့်ရဲ့ဖုံးကံကြီးဖို့အတွက်ကိုအဲ့ဒီကိုးစားတဲ့ဖုံးကံကြီးဖို့အတွက်ကျွန်တော်အခုပြောတဲ့အချက်လေးချက်ကိုလုပ်ပါဒါဆိုရင်စိတ်တကူကြီးလာပြီဖုံးကံကြီးလာပြီဆိုတာလေကိုယ်လမ်းသမျှခြေလမ်းတိုင်းဟာကိုယ့်အတွက်အောင်မြင်လာမယ်ကံကောင်းလာမယ်ကိုယ်လုပ်ချင်တဲ့အရာတွေအားလုံးကကိုယ့်အတွက်အဆင်ပြေလာမှာပေါ့ခင်ဗျာเนาะအဲ့ဒါလေးကကျွန်တော်ရဲ့မေတ္တာစကားပါโอเคကျွန်တော်တို့ဆက်သွားကြမယ်အဲဘာဆက်သွားမလဲဆိုတော့ကျွန်တော်တို့အစီအစဉ်လေးတစ်ခုလုပ်မယ်ကျွန်တော်အခု YouTube မှာပေါ့နော်ဒီခြေတူလေးအတွင်းမှာကျွန်တော်ဒီရက်ထက်မှာ Subscriber 5000ပြည့်တော့မယ်ပေါ့နော် Subscriber 5000ပြည့်တဲ့အထိတ်အမှတ်အနေနဲ့ကျွန်တော်တို့ Super Body တစ်ပွဲလုပ်မယ်အဲကျွန်တော်ငွေအမောင်30လောက်တုံးဖို့ကျွန်တော်စဉ်းစားထားတယ်ပေါ့နော်ငွေမောင်30လောက်ကျွန်တော်အလူလုပ်ချင်တယ်ကျွန်တော်ဒီ Subscriber 5000ကိုဟောလိုက်တဲ့ခေါ်လို့ရတဲ့ငွေကြေးပမာဏကျွန်တော်မှာငွေကြေးပမာဏတခုရလာတယ်ပေါ့နော်အဲ့ဒီရလာတဲ့ငွေကြေးပမာဏတွေကနေပြီးကျွန်တော်လူနိုင်တဲ့အတိုင်းတာလေးသိန်း20ဆိုတဲ့ငွေကိုကျွန်တော်ပုံလိုက်တယ်ကျွန်တော်လူသိလူထိုက်တဲ့ဖရားအကြောင်းကံတချို့မှလည်းကျွန်တော်လူပါတယ်ပြီးတော့လေအခုကျွန်တော်တို့မြန်မာလူမျိုးတွေတော်တော်များများကလေဟိုလုပ်ငန်းတွေလက်လာပါးတွေအဆင်မပြေကြဘူးလက်လာပါးတွေပိတ်တယ်လွဲချော်တယ်အဆင်မပြေရရရန်ဖြစ်နေကြတာကျွန်တော်သိပါတယ်အဲ့တော့ဟိုကျွန်တော်ရှီယာလူလိုက်တဲ့ငွေလေးတွေကျွန်တော်ရဲ့တာဝကလေးတွေတကယ်အဆင်မပြေတဲ့သူတွေစီကိုကျွန်တော်ရောက်သွားစေချင်တယ်အဲ့လိုရောက်သွားပြီဆိုလို့ရှင်အဲ့ရောက်သွားတဲ့သူရဲ့ PT ကိုကျွန်တော်စားကျင်တာပေါ့နော်ကျွန်တော်အဲ့ PT စားကျင်တာပေါ့အဓိကကတော့တကယ်အဆင်မပြေတဲ့သူတွေကိုရောက်သွားစေချင်တယ်သူတို့အဆင်ပြေသွားမယ်အဆင်ပြေပြီးသားသူရဲ့လက်ထက်ကိုရောက်သွားရင်လည်းသူတို့လုပ်ငန်းတွေပိုအဆင်ပြေလာမယ်အခုကျွန်တော်ပေးမဲ့စုတော်ငွေ30ဆိုတာလက်ကိုပိုဖွားလိုက်တဲ့သဘောလက်ပိုဖွင့်လိုက်တဲ့သဘောပဲပေါ့နော်အဲ့တော့လက်ပိုဖွင့်တယ်လက်ပိုဖွားတာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်ရဲ့စုတော်ငွေရရှိတဲ့သူတွေကံပိုကောင်းပါပေါ့နော်အဲ့တော့စုတော်ငွေရအစီအစဉ်လေးကိုကျွန်တော်တို့ပြောမယ်ခင်ဗျာနော်အဓိကကတော့ကျွန်တော်ရဲ့ဓမ္မမိတ်ဆွေတွေကိုပြောစီချင်တာကြည်နူးစီချင်တာဒါကြောင့်မို့ကျွန်တော်တို့ဒီစီပွဲပွဲလေးကိုပြောတော့ကြမယ်ဘာရန်ပွဲမှမဖြစ်ချင်နော်တယောက်တစ်ယောက်ဘာမှတယောက်တစ်ယောက်အခြေအတင်လေးလည်းမဖြစ်ချင်ပြောတော့ကြမယ်ခင်ဗျာနော်အဲ့တော့စုတော်ငွေအစီအစဉ်လေးကိုကျွန်တော်စပြောမယ်နော်အဲစုတော်ငွေအစီအစဉ်မပြောခင်မှာကျွန်တော်ရဲ့အလုပ်ကလေးကိုလည်းကြော်ညာပါရစေဦးကျွန်တော်ကတော့လက္ခဏာပညာရှင်တစ်ယောက်ပါဒီလက်ဖားပေါ်မှာပေါ်နေတဲ့အရေးအကြောင်းလေးတွေကိုကြည့်ပြီးတော့လူတစ်ယောက်ကတင်းရဲ့စီးပွားရေးလူမှုရေးအိမ်အောင်ရေးကျန်းမာရေးအခြေရေးအဆရှိတဲ့အချက်အလက်လေးတွေကိုကျွန်တော်ကအပြည့်စုံဟောပေးတာပါအဲဟောပေးတဲ့အခါမှာပြီးခဲ့တဲ့3လကဖြစ်ခဲ့တဲ့ဟာနဲ့ရှေ့6လမှာဖြစ်မဲ့အကြောင်းတရားတွေကိုဦးစားပေးပြီးဟောပေးတာပါဆောင်းရံရှောင်းရံလေးတွေကိုလည်းအဓိကပြောပေးတာပါအဲဆွေးနွေးတဲ့ညံပူစောကတရားချီသတ်မှတ်ထားတာမျိုးမရှိပါဘူးကျွန်တော်ဟောပြောပေးပြီးတာကိုနားထောင်ပြီးတော့မှကျွန်တော်တို့တရားချီပြန်လွှဲရတာပါအဲအဲ့လိုလွှဲတဲ့အခါကျလို့ရှင်ကိုတရားချီ KB Space ဝန်မန်းနီးနဲ့လွှဲရတာပါခင်ဗျကျွန်တော်မေးတဲ့အခါမှာတော့လူကြီးမင်းတို့ရဲ့လက်ဖွားနှစ်ဖက်လုံးကိုတပုံရိုက်ပြီးတော့ရှင်းအောင်ပူပေးရမယ်နာမည်အလုပ်အကိုင်းအိမ်ထောင်ရှိမရှိအဲ့ဒီအချက်လက်လေးတွေပြည့်စုံရမယ်အရေးကြီးဆုံးကတော့နံပါတ်စိတ်ရှည်ဖို့လိုပါတယ်ကျွန်တော်ရှင်မှာလူနည်းနည်းများပါတယ်အဲကျွန်တော်နဲ့ကန်ဆက်တဲ့သူတွေကတော့တခါတည်းချက်ချင်းကြည့်လို့ရတယ်တချို့ကျတော့လည်း3ရက်5ရက်6ရက်တစ်ပတ်လောက်စောင့်ပြီးကြည့်ရတာလည်းရှိတယ်ဒါပေမဲ့ကျွန်တော်နဲ့တွေ့လိုက်ပြီးကျွန်တော်ဟောပြီးပြီးသွားပြီဆိုရင်လူကြီးမင်းတို့ရဲ့အပူ3ပုံတပုံသမဟုတ်တဝက်တတိတက်တာသွားပါလိမ့်မယ်ကျန်တဲ့တဝက်ကတော့လူကြီးမင်းတို့ရဲ့ရွက်ဖက်တဲ့ဆဲကျူးစားအာထုတ်မှုနဲ့စိတ်နေသဘောထားလေးပေါ်မှာဒီဝိဇ္ဇာတွေရဲ့ဆောင်းရှောက်မှုကိုရလာပါလိမ့်မယ်လက်လက်လက်အဲ့တော့ကျွန်တော်အဓိကပြောချင်တာကတော့ကျွန်တော်ကတော့ဒီအလုပ်ကိုလုပ်စားတာပေါ့နော်အဓိကကျွန်တော်ရဲ့ professional အလုပ်ကအဲ့အလုပ်ပါဟုတ်ပြီကျွန်တော်ဆက်သွားမယ်နော်စုတော်ငွေအနေအစီအစဉ်လေးကိုကျွန်တော်ပြောင်းမယ်ခင်ဗျာအစူပြီးပွဲအစီအစဉ်လေးပေါ့စုတော်ငွေက30တက်မှတ်ထားမယ်ကျွန်တော်အခုဒီဗီဒီယိုဖိုင်ကိုတင်လိုက်ပြီဒီဗီဒီယိုဖိုင်ဟိုလိုက်ပေးပြီးတော့ဒီဗီဒီယိုဖိုင်အောက်မှာ comment မှန်ခဲ့ရမယ်ဘာ comment လေးပဲဖြစ်ဖြစ်ပေါ့နော်ကိုယ့်အနေနဲ့ရှိတဲ့ comment လေးတွေမှန်ခဲ့လား comment နိုင်ကဘလားမပါအစီအစဉ်နဲ့သွားမယ်နော် comment နိုင်ကိုဘလားမပါအစီအစဉ် comment နိုင်ကိုကျွန်တော်မြစ်တာလက်ဆောင်ပေးမယ်ဖုန်းပြီးတော့လည်းကောင်းတခုခုကျွန်တော်မြစ်တာလက်ဆောင်ပေးမယ်ဘလားမပါအစီအစဉ်နဲ့ကျွန်တော်တို့သွားမယ်ပြီးလို့ရှိရင်ကျွန်တော်ကအခု subscriber အခုဒီနေ့ကျဆိုရင် 48,000 ပေါ့နော်အခုဒါ 48,000 ခုကျွန်တော်လွှင့်နေချိန်မှာ 48,300 အဲ့တော့ကျွန်တော်တို့က 5,100 ပြည့်တဲ့နေ့မှာကျွန်တော်စုပေးမယ်အဲ့တော့ကျွန်တော် subscriber တစ်ရက်ကို500လို့300လို့400လို့တက်တယ်ပေါ့နော်အဲ့တော့အဲ့ subscriber တက်တဲ့ 5,100 ပြည့်တဲ့နေ့ 5,100 နဲ့ကျော်ရင်ကျော်သွားမယ်အထူးသဖြင့် 5,100 ပြည့်တဲ့နေ့မှာ5,100 တော့အဲ့ဒါပြည့်တဲ့နေ့မှာအဲကျွန်တော်ကန်ဆယ်ပဲနိုင်မယ်အဲ့တော့ဘယ်လိုနိုင်မလဲဆိုတော့ 5,100 ပြည့်တဲ့နေ့မှာဒီဗီဒီယိုရဲ့အောက်မှာရှိတဲ့ comment တွေဒီ comment တွေအကုန်လုံးကျွန်တော်ကြည့်လိုက်မယ် comment 1,000 ရှိမလား 2,000 ရှိမလားအားလုံးကျွန်တော်မဲလိုက်လိုက်မယ်မဲလိုက်လိုက်ပြီးတော့ကျွန်တော်မဲလိုက်ထည့်မယ်ထည့်ပြီးတော့ 5,100 ပြည့်တဲ့နေ့မှာအခုလိုဗီဒီယိုပြန်လွှင့်ပြီးတော့ live လွှင့်ပြီးတော့ comment ကိုနာမည်နိုင်လိုက်မယ်နိုင်လိုက်လို့ရှိရင်ပေါက်တဲ့ comment ကိုကျွန်တော်ပြောမယ်ပါဇက်ကအော်ပေးမယ်ပထမစုတသိန်းစုနှစ်ခုပါမယ်ပထမစုငွေတသိန်းပေါ့နော်စန်တိတ်စာပေါ့မြန်မာနိုင်ငံမှာလည်းပတ်သက်တသိန်းပြင်စန်တိတ်တော့ရပါတယ်အဲ့တော့စန်တိတ်စာအဲဒါ comment sorry ပထမစုစန်တိတ်စာ comment တစ်ခု comment နေ1000ရှိရှိ2000ရှိရှိ3000ရှိရှိကျွန်တော်အကုန်လုံးလိုက်တယ်မယ်အဲ့မှာပထမဆုံးစုအနေနဲ့ကတော့တ
တသိန်းစုပါနှစ်စုပါမယ်နှစ်ယောက်ရမယ်ပေါ့နော်ကန်ထူးတို့နှစ်ယောက်နှစ်သိန်းပေါ့တစ်ယောက်ကိုတသိန်းအဲနှစ်ခုနိုင်မယ်ဒုတိယစုအနေနဲ့ကတော့5000စု5စုနိုင်မယ်5000စုက5စုဆိုတာနော်အဲတတိယအနေနဲ့ကတော့3000စုကို9စုနိုင်မယ်ဒါကတော့ဒီပထမဒုတိယတတိယပေါ့နော်ကျန်တဲ့ငွေတွေကတော့ဘလာမပါကန်ဆယ်မယ်ဆိုတော့ကျန်တဲ့ comment တွေကိုပေးရမှာပေါ့နော်အဲအသဘောပေါ့အဲ့တော့ပထမစုပေါက်တဲ့သူကတော့တသိန်းရမှာပေါ့နော်2ယောက်ခင်ဗျာနော်ဒုတိယစုပေါက်တဲ့သူကကျတော့5000ရမယ်များတယ်သူက5ဦး5000 5ဦးပါမယ်တတိယဆိုတော့3000 9ဦးပါမယ်ပျော့ပျော့ပပပေါ့ပါဟုတ်တယ်မလားတကယ်တန်ဖိုးရှိပြီတကယ်လိုအပ်နေတဲ့သူတွေလည်းရပါစေတကယ်စီးပွားရေးလုပ်ငန်းသမားတွေလည်းရပါစေကျွန်တော်ချပြလိုက်တဲ့စုကျွန်တော်မမ်းမို့ဘူးကျွန်တော်ရဲ့ချွေးနေစာစစ်စစ်ကျွန်တော်တရာကြီးပဲယူတာပါဘယ်သူမှကျွန်တော်မတရားချင်းမယူဘူးဗီဒီယိုမဟောခင်တဲ့ကျွန်တော်ငွေကြူမလွှဲခိုင်းဘူးဟောပြီးတော့တရာကြီးလွှဲပါဆိုလွှဲလာတဲ့ပတ်စံလေးပေါ်မှာကျွန်တော်တခြားရေတရားတွေကျွန်တော်ရှင်မတိန်ညာနဲ့ချီပြီးအတားရှိတယ်သူတို့တရားလို့ကတော့တာပဲကျွန်တော်ယူတယ်ပူတာကိုလို့သူတို့ပြန်ပေးလိုက်တာပဲကျွန်တော်အဲအဲ့တော့အဓိကဖြစ်ချင်တဲ့အတိပဲကျွန်တော်ရဲ့ပတ်စံအရန်ဖြူစင်ပါတယ်ဖြူစင်ကျွန်တော်ကြိုးစားပြီးရှာထားတဲ့ subscriber 5000မှာရလို့ပတ်စံတွေရနေပြီးတော့30000လို့ကျွန်တော်ပြန်လူလာပါအဲအဲ့တော့ကျွန်တော်ရဲ့ဓမ္မမိတ်ဆွေတွေနဲ့ကျွန်တော်တို့လည်းပျော်ပျော်ပပကြီးသွားကြမယ်ကျွန်တော်ကိုစိတ်ဆိုးနေရတယ်စိတ်ကောက်နေရတယ်စိတ်ခုနေရတယ်မကြည်ဓာတ်ရှိတယ်ကျွန်တော်အများကြီးတောက်မှန်ပါတယ်ကျွန်တော်ဥပ္ပခါဖြူစင်လို့ပြထားတာမဟုတ်ကျွန်တော်ဘလို့မှမအားမလတ်တဲ့ခြားတဲ့ဒီလိုဆိုကျွန်တော်စေးတော်တထူပါတယ်မင်းနေလို့မကောင်းလို့စေးထူပါတယ်ဒီနေ့အဲ့တော့မအားမလတ်တဲ့ကြားရတယ်ကျွန်တော်တက်နေများတော့ကြိုးစားနေပါတယ်ကျွန်တော်အားလုံးပုံမြစ်တာထားပါတယ်ဒီထက်ပူဆွမ်းအောင်လည်းကျွန်တော်ကြိုးစားနေပါတယ်ခြေတော်သမားမိတ်ဆွေတွေအားလုံးကျမချမ်းသာကြပါစေဘူဆန်ပန်လေးလို့အစင်ထားတော့လမ်းဆက်ပါစေခင်ဗျာအားလုံးကျေးဇူးများတင်ပါတယ်နော်အဲ့တော့ဒီဗီဒီယို final အောက်မှာ live ရေးမယ် comment မှတ်မယ် comment နားကိုကျွန်တော်တို့ကယနေ့ရစာပြီးကျွန်တော်ရဲ့ admin တွေကမှတ်နေပြီ comment တစ်ခုဆိုတစ်ခုတို့နာမည်တွေမှတ်ထားပြီအဲကျွန်တော်တို့9000တထောင်ပြည့်တဲ့နေ့တပတ်ခါမဟုတ်ရင်ဖနွက်ခါတော့ပြည့်ပြီပဲအဲ့ဒီပြည့်တဲ့နေ့မှာကျွန်တော်တို့စုပွေးပွဲလုပ်မယ်9000တထောင်ပြည့်တဲ့နေ့ချစ်ဖြစ်ဖြစ်မယ်သို့မဟုတ်ကျွန်တော်တို့3ရက်တွင်မှာစုပွေးပွဲလုပ်မယ်စုပွေးပွဲတော့အချိန်နဲ့ယူရမှာပေါ့နော် comment တွေအများကြီးဆိုတော့စုပွေးပွဲလုပ်ရင်လည်းဒီလိုဗီဒီယို live လွှင့်ပြီးတော့မှပထမစုတသိန်းစုနှစ်ခုနိုင်မယ်တတိယစုကကြတော့အဲ3000စု9စုဖြစ်မယ်ဒုတိယစုက9000စု5စုဖြစ်မယ်အဲကျန်တာကတော့ဘလာမပါကောမန်နိုင်ကဘလာမပါရနေမှာနော်ကောမန်နိုင်ကတော့ရနေမှာကျွန်တော်အမတရားလက်ဆောင်ဘုံမီ9000ဖြစ်မလား3000ဖြစ်မလား1000ဖြစ်မလားအဲကျွန်တော်တို့ပြန်ပြီးခွဲဝေပေးမယ်ခင်ဗျာနော်ဒါပဲပြောအခုလိုမျိုးပါဝင်ဆွေးနွေးပေးမယ်ဆိုရင်ကျေးဇူးအများကြီးတင်ပါတယ်အားလုံးကြောက်မှချမ်းသာကြပါစေခင်ဗျာ